ဒါတမန်ပရင်းကြီးများလာတယ်ဆိုတာကတော့ဒီမီဒီယာတွေကလည်းဒီလိုမျိုးတွေတင်ပြတယ်ပေါ့နော်။နောက်ဒီအဖွဲ့အစည်းမှာတကယ်အဓိကကတော့ဘာလဲဆိုကျွန်မထင်တဲ့လောက်ကတော့လေစီးရဲမှုပေါ့။စီးရဲမှုမွဲတည်မှုကကျွန်မတို့ရဲ့အဓိကအခြေခံလို့ကျွန်မထင်ပါတယ်။စီးရဲတဲ့အတွက်ကြောင့်မိဘတွေကဘာဖြစ်လဲဆိုတော့အလုံးလုံးကြရတယ်။အဲမှဆိုတော့လက်လုံးရစားတယ်ပေါ့နော်။ဆက်မနေ့မုံမလင်းငင်ထားကြရတယ်။ညမုတ်ထုတ်တကောင်မှရတယ်။စားသမီးတွေကိုဖြစ်ပယ်ထားတာမျိုးများပါတယ်။ဆက်ဖြစ်ပယ်ခံရတဲ့ကလေးတွေကဘာဖြစ်လဲဆိုတော့ဆိုရင်ပူပေါင်းမှုတွေများတယ်။အဲ့ဒါမလုံခြုံမှု။နောက်တစ်ခုကတော့ဟိုအာယုံစိုက်ခံခြင်းတယ်။သူကမလုံခြုံအာယုံစိုက်ခံခြင်းတယ်။သူတို့လည်းဂရုစိုက်တဲ့လူကမရှိဘူး။နောက်တစ်ခုကသူကအချမ်းဖက်တတ်တယ်။ဗျံလိုတတ်တယ်။နောက်တစ်ခုကကျတော့ဟိုအဆက်ကြောက်တရားနည်းတယ်ပေါ့နော်။အဆက်ကြောက်တရားဖွင့်ပြမှုမှနှေးပေးတယ်။နောက်ကျတော့ဘာလဲခေါမလဲ။ကိုယ့်ကိုယ်ကိုတန်ဖိုးထားမှုကိုယ့်ကိုယ်ကိုအလေးအမြတ်မှုထားမှုမှမရှိဘူး။တခါကြတော့အာယုံဆိုင်မှုခံနေတဲ့အခါကျတော့သူတို့ကကောင်းတဲ့အပြုအမူနဲ့အာယုံဆိုင်ခံရဖို့တော်တော်ခဲရင်းတယ်အဲ့ဒီခါမှာမကောင်းတဲ့အပြုအမူကိုသူတို့လုပ်တယ်လုပ်တဲ့အခါမှာဘာပြောပြောကွယ်ဟိုတီဗီဘယ်လိုခေါ်မလဲသတင်းစာရောဂျာနယ်ဆိုတဲ့မှာဘာပါနေမျက်နှာလေးကိုမျက်စိလေးကိုအုပ်ပြီးတော့သူတို့ကတကယ်မရင်ကျင့်ဘူးဘာညာနဲ့ဖြစ်လာတဲ့အခါမှာသူတို့ရောလူကြီးအာယုံဆိုင်ရိုက်တယ်ပြောတယ်အကောင်းတွေရောအာယုံဆိုင်တာမဟုတ်ဘူးအဲ့လိုမျိုးရင်းနဲ့ပဲသူတို့ဟာဒီလိုမျိုးပြပြခံရတာရဲ့အဓိကအခြေခံအဲ့ဒီအနေနဲ့လာတယ်လို့ကျမတို့ထင်ပါတယ်ကျမတို့စိတ်ပညာမှာလည်းပြပြခံရတဲ့နောက်ဆက်တွဲဆိုးကျိုးတွေကတအားဟုတ်ဆိုးပါတယ်ဟုတ်ကဲ့ပါလူမျိုးထိအောင်ပညာပေးမလဲဆိုတော့ဟိုတကယ်တကယ်မှာတော့ဟိုခလေးတွေကိုပြုစုဆောက်ဆက်တာမိဘတွေလေမိဘတွေဆိုတော့တကယ်တကယ်မှာမိဘတွေအဝဲဖြစ်ဖို့လေမိဘတွေကတိဖို့လေမိဘတွေကတီးမှဒီကိုယ်သားသမီးကိုဘယ်လိုပြုစုဆောက်ချောက်မလဲဒါတော့တန်ဖိုးထားရမယ်တချို့နေဒီမှာကြတော့တချို့ကဒါဘာဖြစ်လို့ဖြစ်ချရှိပါလဲတချို့အရန်ဝန်းနေဖို့ကောင်းတာပါလဲဆိုတော့ကိုယ်သားသမီးကျူးရဲကျူးလွန်ခံရသေးတယ်အဲတစ်ချက်ကနှစ်ချက်ရင်ကျင်းမှုရပါတစ်ချက်ကနှစ်ချက်မဖြစ်ချင်ဘူးအဲတောင်းတဝေးကြီးလေးပြေးလိုက်ကြတယ်ဂျင်းနဲ့သွားတဲ့ဟာကြီးလေကျမတို့ဟို Facebook မှာမတက်လာတဲ့အမှုတွေလည်းအများကြီးလို့ကျမထင်ပါတယ်။ဒါ media တွေကိုလို့ကျမတို့ကဒီ Facebook တွေပေါ်လာလို့ကျမတို့ကသိရတာဆိုပေမဲ့လို့လည်းတကယ်တကယ်မှာဖြစ်နေကြတာတွေကတော့အများကြီးပါပဲလေ။ဒါကြောင့်မို့မိဘတွေအဝဲဖြစ်ဖို့လိုပါတယ်။မိဘတွေကသတိမူဖို့လိုပါတယ်။မိဘတွေကပါလို့ရမယ်။စိုးစိုးကပြောတာလည်းစက်ကျင်ပဲပေါ့။ကလေးတွေကိုကျမတို့လစ်လို့မရှိဘူး။ကလေးတွေကိုစစ်စစ်မြတ်တမ်းနဲ့လေးလို့မပေးမယ်။ကလေးတွေကိုဂရုစိုက်တယ်။စင်းရတာကတော့မင်းစင်းရတဲ့အတွက်ကြောင့်စားဖို့နေခက်ခဲလို့တို့ကရှာဖို့စားကြရတာပြင်မယ်လို့စင်းရတဲ့ဒါနဲ့မဖြစ်ပါဘူးကုမ္ပဏီသားစုတွေဟလာငပိရင်းနဲ့ပဲတွေ့စီရနဲ့ပဲတမင်ဝိုင်းလေးမှာပြောပြဆွေဆွေလေးစားနေတဲ့မိသားစုတွေတပုံကြီးပါပဲချစ်ချစ်မြတ်တာနဲ့မျိုးထွေးမှုတွေနဲ့ရောက်ချင်းပြင်းနေတဲ့ခလေးတွေအများကြီးပါပဲဒါကြောင့်မလို့မိဘတွေကဘာလို့ရမလဲသားသမီးကိုတတ်မိုးထားပါကိုသားသမီးကိုတတ်မိုးထားပါကိုသားသမီးကိုစိတ်ဝင်စားပါကိုသားသမီးကိုဂရုစိုက်ပါနောက်ကိုသားသမီးတွေကိုဟိုချစ်ပါလို့ပဲကျွန်မပြောချင်ပါတယ်ရှင်ဒါကဘာလို့လဲဆိုတော့ဟိုရက်ဥပမာဆိုတာပြမှုတစ်ခုကျူးလွန်နေပါလားပြမှုတစ်ခုကိုကျူးလွန်တာဒီဘယ်မှာမှမတွေ့ရဆိုအခြေအနေ၃ခုပါမတွေ့ရတဲ့တမီးကတချို့ကဆက်ဆံရေးဆိုင်ရာအချက်တွေပေါ့နော်တချို့ကတော့ကိုကြီးကိုသေးပဲသူ့ကိုယ်တိုင်ကနော်သူ့ကိုကြီးကိုသေးဆိုင်ရာနော်တချို့ကဘိုင်ယိုလော်ဂျီကယ်ပေါ့ဘာဇီဝဗေဒဆိုင်ရာတချို့ကတော့ဇီဝဗေဒဆိုင်ရာကိုတိုက်ကကွာဥပမာဆိုတော့ဟိုဒီလိုမျိုးဟိုစိတ်ဟိုဒီမျိုးဟော်မုန်းတွေများလာလို့ပါလို့အဲ့ဒါတွေကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်ဟိုဒါတခုပေါ့တစ်ပိုင်းပေါ့နောက်တစ်ခါ social factor ဆိုတာဆက်ဆံရေးဆိုင်ရာအချက်ကကြတော့အခုကြတော့ဘာလဲဆိုတော့ media တွေလည်းအဲ့လိုတက်နေတယ်ဆော့ဆော့ကပြောသလိုပေါ့သူတို့ဒီပြပြခံထားရတဲ့အုပ်စုတွေမှာများပါနေသလားဒါဆိုရင်သူတို့ဒီဟိုဆက်လက်ပြောပြတဲ့စိတ်ဓာတ်တွေနဲ့အဲ့ဒါသူတို့ဟိုကျူးကျူးလွန်လိုက်တယ်သူတို့အတွက်ဟိုပို့ပြီးတော့ဟိုဖြစ်အောင်ပေါ့နော်ပို့ပြီးတော့အဲလူပိများလာအောင်အဲ့လိုများလုပ်လိုက်တာလားဘာကြောင့်လဲသူတို့စိတ်ကိုသူတို့မထိန်းနိုင်ဘူးလားသူတို့ကအဲ့ဒါလိုလုပ်လိုက်ရမှချိန်ရတဲ့လူမျိုးလားသူတို့ဒါကတော့ဟိုဖြစ်ရတဲ့အကြောင်းရင်းကြီးတခြားအကြောင်းတစ်ခုရောတော့ဟိုစိတ်ပညာလည်းပြောလို့မရဘူးတမီးကသူတို့ရဲ့စိတ်နေစိတ်ဓာတ်တစ်ခုရောလည်းပြောလို့မရဘူးပတ်ဝန်းကျင်အခြေအနေဆိုင်ရာနောက်တစ်ခုကအဓိကဖြစ်သွားတာအမဒီလူတယောက်ဒီဟလာအဲ့လိုမျိုးစိတ်ဓာတ်ကြီးအရင်ရှိနေတယ်သူကိုကိုချင်းတရားလည်းမကောင်းလို့ဆိုရင်တောင်မှအခြေအနေမပြီးရင်ဘယ်လိုမှလုပ်လို့မရဘူးအဆိုရှယ်ဖက်တာဆိုအရင်အရေးကြီးရတကယ်ဟို situational factor ပေါ့ situational အခြေအနေဆိုင်ရာအချက်ပေါ့အခြေအနေဆိုင်ရာအချက်ကအရင်အရေးကြီးကိုသားသမီးကိုဘယ်လိုဆိုင်မလဲကိုသားသမီးကိုရေအောင်မကွာထားမယ်ဆိုဘယ်သူမှဘယ်လို့မှလာပြီးတော့စော်ကားလို့မရဘူးအဓိကတော့ဆက်မိုင်းပြောချင်တာကတော့မိဘနဲ့သားသမီးဆက်နွယ်ဖို့ပဲအကောင်းဆုံးစောက်စောက်နိုင်ဖို့လိုတယ်ဆက်စမတ်ကြီးရအကောင်းဆုံးစောက်စောက်နိုင်ရမယ်ဒါပဲ